စာဝါနာရဲ့ညနေတကောင်မှာတင်ကိုကြောချမ်းသွားစီမယ်ကြောက်စရာကောင်းတဲ့ရှီတန်းတစ်ခုရှိပါတယ်လူတွေကတော့သူတို့ကိုတခြားသားကောင်တွေစီကနေအစာခိုးစားတဲ့တခိုးတွေလို့ထင်ကြပေမဲ့တကယ်တော့သူတို့ဟာချင်းသေးတွေကိုတောင်ပြန်ပြီးအနိုင်ကျင့်ရတဲ့သွေးအေးလူသက်သမားတွေပါဒီနေ့ဥဟန်ကြတိမ်မန်းကနေစာဝါနာရဲ့အမောင်ချမ်းကဟာရီနာရီရဲ့ရက်ဆက်လုံးနဲ့လျှို့ဝှက်ချက်တွေအကြောင်းကိုတင်ဆက်ပေးသွားမှာပါဟာရီနာရီရဲ့အဆိုးအဆုံးမောင်ချမ်းကတော့သူတို့ရဲ့အမဲလိုက်နေပါပဲချင်းသေးတွေကတားကောင်ကိုလဲပြီးညစ်ပြီးအရင်တေးအောင်လုပ်လေးရှိပေမဲ့ဟာရီနာရီကတော့တားကောင်အသက်ရှင်နေစင်ပါတယ်အရှင်လက်လက်ဝါမြူတကြတာပါသူတို့ဟာတားကောင်ကိုဝိုင်းဖန်ပြီးတာနဲ့ဗိုက်ထဲကကလေးစားတွေကိုတစ်ခုချင်းစီအရှင်လက်လက်ဆွဲထုတ်စားတော့ပါတယ်တားကောင်ကမသိမရှင်ဘဝနဲ့သူကိုယ်တိုင်အစားခံနေရတာကိုအသိစိတ်ရှိရှိနဲ့ခံစားသွားရတာဖြစ်ပါတယ်သူတို့ရဲ့မေယိုဟာလည်းစာဘာနာမှာအတန်မာဆုံးတွေကတခုပါချင်းသေးတွေစားလို့မရလို့ထားခဲ့တဲ့ကျွဲယူစင်ရိုးအမာကြီးတွေကိုဟာရီနာတွေကကျွတ်နဲ့မြည်အောင်ကြိုက်ဝါပြစ်နိုင်တာပါသူတို့ကအသားနဲ့မကပဲအယိုးအမွှေးနဲ့ဥကြိုတွေကိုလည်းအကုန်လုံးခြေဖြတ်စားတောက်နိုင်တဲ့တဘာဝရဲ့အမိုက်သိမ်းဆက်လိုလူတွေပါသူတို့စားပြီးသွားတဲ့နေရာမှာဘာဆိုဘာမှမကြံရတော့တဲ့အထိရက်ဆက်ကြမ်းကြုတ်ကြပါတယ်နောက်ပြီးဟာရီနာအုပ်စုမှာတော့အမတွေကပဲအုပ်ချုပ်တာပါဒါပေမဲ့ပိုပြီးထိတ်လန့်စရာကောင်းတာကဟာရီနာပေါက်လေးတွေကသူတို့ရဲ့အမေပိုက်ထဲကနေထွက်လာကြတဲ့ကမျက်လုံးပွင့်လျက်သာသွားအဆုံအလင်းနဲ့ထွက်လာကြတာပါမွေးပြီးတာနဲ့တကောင်နဲ့တကောင်တီအောင်ကြိုက်တက်ပြီးတော့အသက်ရှင်ကျရင်မဲ့သူကိုရွေးချယ်ကြပါတယ်အုပ်စုတွေကအမတွေဟာလည်းတခြားအုပ်စုကဟာရီနာပေါက်လေးတွေကိုတွေ့ရင်ရဆက်ဆက်တက်ပြစ်တတ်ကြတဲ့သွေးအေးတဲ့မိခင်တွေပါစာဘာနာရဲ့လှပတဲ့မျက်ခင်ပြင်ကြီးနောက်ကွယ်မှာတလုံးမျိုးသွေးပြက်စရာကောင်းတဲ့အမှန်တရားတွေရှိနေတာပါအခုဆိုရင်တင်ကဟာရီနာရဲ့ရည်တန်းကိုကြားရတဲ့အခါမှာအရင်လိုပေါ့ပေါ့ပါပါခံစားရတော့မှမဟုတ်ပါဘူးတင်ရောတလုံးမျိုးစာဘာနာရဲ့အခြားကောင်တွေအကြောင်းကိုသိချင်သေးလားကောမန့်မှာပြောခဲ့ပါအောင်နော်ဒီလိုထူးဆန်းတဲ့အကြောင်းအရာလေးတွေကိုသိချင်နေဆိုရင်တော့ဥရကြတိတ်မန်ကို subscribe လုပ်ထားဖို့လည်းမမေ့နဲ့အောင်နော်